zero in a bonnet, even.
အဲဒါကြောင့်မို့ဒီအပေါင်းထတူရကိဆိုပါလဲဆိုရင်အပေါင်းထတူရကိနော်ဒီစီအမြောင်ထတူရမပြောနော်အပေါင်းထတူရကိဟာဒီလိုပဲခုနည်းတူစားပဲနှုတ်ဒါဆိုရင်ပါလာမလဲကြည့်ရကိဒီမှာပေါင်းလိုက်တယ်ဒါရဒါရဒါရရမယ်ပေါင်းပြောင်းမြန်ကိုတက်တည်ပေါင်းပြောင်းမြန်ရမယ် +2e စံချက်ဘာကိန်းဒီ -2 ဖြစ်ကြောင်းမှန်တာပေါ့ -3 1 2e စံချက်ဘာကိန်းဒီ +3 ဘိုင်းဒီဖြစ်ကြောင်းမှန်တာပေါ့တကယ်ဒီဖြစ်ပါသည်ဟုတ်ပါတယ် AD rational gain တကူဆိုပါစို့ဟုတ်တယ် AD အပေါင်း gain တို့မဟုတ်အနှုတ် gain ဒါမှမဟုတ်အလုံးရဖြစ်နိုင်တယ်ဒါကြတော့ပေါ့ A ရအပေါင်းလည်းဖြစ်ဖြစ်မယ်အနှုတ်လည်းဖြစ်ဖြစ်မယ်အလုံးရလည်းဖြစ်ခြင်းဖြစ်မယ် AD မိတို့ပင်ပစ္စည်း AE စံချက်ဘာ gain ကို minus A ဖြစ်ပေါ်ပြသည် A E မိတို့ပင်ပစ္စည်း AE စံချက်ဘာ gain ကို minus A ဖြစ်ပေါ်ပြသည်ဒါပေါ့အဲ့တော့သူ့ရဲ့စံချက်ဘာဥတည်ခြင်းဒါဆိုတော့အနှုတ် gain အဲ့တော့ဖော်ပြဖော်ပြချက်အပေါင်း gain နှင့် E စံချက်ဘာ gain ဖြစ်တော့အနှုတ် gain အား minus 2ဖြစ်တာခဲ့ကြဒီလိုရှိအဲ့တော့အပေါင်း gain နှင့်ရဲ့စံချက်ဘာ gain က minus 2ဖြစ်ဒါလေးကဒီရေခဲ့တဲ့ဒီဟာကြီးကရယူယူကိုရေးတတာရမျိုးလို့တည်ထားတယ်။တာနီတမီးတည်ထားတယ်။အလေးထားလေးနဲ့ကိုင်းကြည့်ပါလေ။နော်စံချင်ဘတ်ဆိုတော့အပေါင်းစံချင်ဘတ်အနှုတ်လေး။အဲ့ဒါပြော။နော် minus 2ဖြစ်တော့တင်ကတာဒီအဓိပ္ပာယ်မျိုးဆောင်တယ်။တမျိုးက minus 2ဒီအနှုတ် minus 2ဆိုတဲ့အဓိပ္ပာယ်ဖြစ်ပြီးတော့နောက်ထပ်တမျိုးရဲ့အဓိပ္ပာယ်ကတော့ minus 2ဆိုတာနှစ်ရဲ့စံချင်ဘတ်ကိန်း။ဒီကတူဒီပုံစံလို့ရတယ်။နှစ်ရဲ့စံချင်ဘတ်ကိန်းဒါမှမဟုတ် minus 2minus 2d အဲဒါမြေမိတိအဓိပ္ပာယ်ဆောင်တယ်နိ minus 2d minus 2e စံချင်ဘာကိန်းကိုအဓိပ္ပာယ်တန်ချင်ဘာကိန်းဟုအဓိပ္ပာယ်ရှိပါသည် minus 2e စံချင်ဘာဒီ2ဖြစ်ရ minus 2 minus 2 equal to 2ဖြစ်ပေသည် minus 2က2ရဲ့စံချင်ဘာကိန်းဖြစ်တဲ့အတွက်ကြောင့်မလို့ minus 2က2ရဲ့စံချင်ဘာကိန်းပါတယ်ဆိုတဲ့အဓိပ္ပာယ်လေးပေါ့နော်အဲ့တော့ minus 2ကစံချက်ဘာကိန်းဆိုတော့နော်အဲ့ဒါကိုနော် minus 2ဒီစံချက်ဘာကိန်းစံချက်ဘာလို့ပြောရတဲ့ဇေရိုကစံချက်ဘာတော့ကစံချက်ဘာမဟုတ်ဘူးဒေဆိုရင်အပေါင်းလေကိုကတော့ပြထားလေ minus 2လို့ပြောရတဲ့ minus 2 e စံချက်ဘာလို့ပြောရတဲ့နော်စံချက်ဘာလို့ပြောရတဲ့ကလုံးမပိုင်းချင်လို့အနှုတ်မထည့်အောင်စံချက်ဘာလို့ပြောရတယ်နော်အဲ့တော့အနှုတ်နဲ့အနှုတ်နဲ့ဆိုတော့ဒီဘောအဖြစ်အနှုတ်နဲ့အနှုတ်နဲ့ဆိုရင်အဲဒီမှာနေချိန်ပဲလေအနှုံနဲ့အနှုံနဲ့ဒီကကျတော့မြောက်ထားတာလေဟုတ်ပြီလားအနှုံနဲ့အနှုံနဲ့မြောက်ရင် A ဖြစ်သွားတယ်အဲ့တော့အပေါင်းပြောင်းမြန်ကုန်တတိမှာအောက်ပါအတိုင်းဖြစ်ပါသည် midi rational gain A အတွက်မှဆို A plus minus A equal to minus A plus A equal to 0ဖြစ်ပါတယ်ဒီတို့ရှင်းနေပါပေါ့နော်နည်းပါပေါ့ဒီကတော့ဒီတမိုးတူနေမှာရဲ့နှစ်ခုဒါပေါင်းနေမှာတော့ကိုယ်လက္ခဏာပြောင်းပေးမယ်လည်းပဲလက္ခဏာမပြောင်းပေးမယ်လည်းတန်ဖိုးလာတူတာတစ်ခုပေါင်းတာဖြစ်တဲ့အပြင်ရောဒီလိုဖြစ်ပါတယ်ဆိုတော့တော့ကြည့်ကြည့်ပါမယ်ဒီ a နဲ့ minus a တို့ပဲတစ်ခုတစ်ခုဒီကျန်တစ်ခုအပေါင်းပြောင်းမြန်မှုဖြစ်တည်ဖို့ပြောလို့ရှိကြပါသည်အဲ့တော့ a နဲ့ minus a ကိုကျန်နော်သူ a နဲ့ minus aတို့တဲ့တစ်ခုဒီကြံတစ်ခုကြီးအပေါင်းပြောင်းပြန်ဖြစ်တည်မှုပြောလို့ရှိကြပါသည်ဒီလိုနှစ်ခုကိုပေါင်းအဒီ a ရလဲပဲအပေါင်းပြောင်းပြန်ပေါ့ a ရဲ့အပေါင်းပြောင်းပြန်ငွေက minus a လို့အလုံးပြောတယ်ဒါကတော့တည်ပြီးဖြစ်မယ်နော်အဲ့တော့ minus 1 5ကိုကြည့်အောင်2ဒါနဲ့ဒါနဲ့ဆိုရင် 2 1 minus 7 plus 2 minus 2 1 minus 7တို့ကတော့အရှိန်ပဲပေါင်းပေါင်းနောက်ပေါင်းပေါင်းဒီလိုပဲလည်းလေးကိုကြံပါဒီတော့ခုစကြည့်ရအောင်ပေါင်းရောင်းမြန်ကွန်ဗက်တီနဲ့ပေါင်းပတ်တဲ့ရောင်းကွန်ဗက်တီတုံးပြီးတော့ plus 3 plus နဲ့ plus 3 plus minus 5ရင်းမယ် 3 plus minus 5 equal to ပြောပြထားတဲ့ရောင်းမြန်လို့ပြောထားတဲ့အတွက်ကြောင့်မို့ဒီလိုပါလို့မလဲရောင်းမြန်ကွန်ဗက်တီနဲ့ဖက်ဆက်ရကွန်ဗက်တီကိုအောင်ပါလို့ပြောရတဲ့အကြောင်းကိုပြောင်းပြန်ခင်ကိုတုံးမယ်အဲ့တော့ minus 5ရဲ့ပြောင်းပြန်ခင်က plus 5ရတယ်နော်ခွင်းနေရမခလဲရတယ်ခလဲရတယ်အဲ့တော့ကျွန်တော် 3 plus 5ဒါမှမဟုတ် 3 plus minus 5 plus 5လဲလို့ရနေတယ်ဒီဟာ3 plus 5 plus minus 5လဲရတယ်3 minus 5 plus 5ကျတူရမယ်ဒီအဲ့တော့ပြီးလို့ရဖက်ဆက်လိုက်မယ်ဖက်ဆက်လိုက်ပြီးဆိုဒီနှစ်ခုဒီနှစ်ခုဆက်လိုက်
ဆက်လိုက်တဲ့အခါမှာသဘောကြီးလို့ထွက်လာတယ်။ခေတံကို3ရက်တယ်။အဲ့လိုပြောနော်။အဲ့ဒါကိုကြည့်အောင် exact eligible 1.6 1.5 2.3 နဲ့ 1.2 တို့ player quantity ကိုကြည့်လိုက်ပါ player quantity ကိုတော့ချိန်ပါ player ထားရနော် 2/3 + -1/3 ဆိုတော့ player မဲဆိုတော့ property ပဲ player ပြောရ 2/3 - 1/3 + -1/3ဆိုရင်ဇေရိုနှုတ်ပါပေါ့နော်ဒါကတည်ပြီးတာကျွန်တော်ရှင်းလိုက်တော့ 1/3 ထွက်လာတယ်ကဲ player မဲလို့သူပြောတယ် player ပဲဒီ game ကိုအကျပို့လိုက်ပြီဒီ game ကိုတော့ပို့လိုက်ပြီထွက်လာတဲ့အဖြစ်ကြီးမဲသူက -1/3 ဆိုတော့ဇေရိုက minus ကိန်းတန်းအရှိမရောက်နေရင်တော့ဇေရိုကခွင့်မခက်လေရတယ်ဒီလိုတော့လက္ခဏာတစ်ခုဒီလိုကဲရင်တော့ခွင့်ခက်တယ်ပေါ့နော်အဲ့လိုမျိုးတည်းဒီခက်တာပါနော်Yeah, it goes -1/3 + 2/3 = 1/3. Yeah, no. Around 2 base so that we see ya bare. I time it, dali o be di charu chain kai ja me no. Di charu a dei sai ma pyo raw no, ya me lo yoe chi bare. Okay, dali ni o le chain kai da ka ma. Asat pyo chain kai chi me no, tu ma ba no.အပောင်းပြောင်းမြန်ကုန်တဲ့ဒီနေ့အပောင်းဖတ်စရာကုန်တဲ့ဒီလိုသုံးရအပေါ်တို့ကိုရှင်းပါရတယ်။ကဲပြောင်းမြန်ကုန်တဲ့ဒီနေ့ဖတ်စရာကုန်တဲ့ဒီကိုရှင်းဖြည့်ရှင်းသုံးပြီးရရှင်းမယ်။အဲ့တော့သုံးစံတိုင်းပဲ -27 ဆိုတော့ +37 အဲ့ဒါဆိုတော့စက်သူတို့အတွက်တော့ရတယ်နော်။အဲ့တော့38 + -27 + 37ရတယ်နော်စက်သူတို့လုံးမယ်။ဒါဆိုရင်ဘယ်လိုမလဲပြီးလို့ရှင်းဒီရှင်းတယ်ကပြောင်းမြန်ပြီးသွားတယ်။ပြောင်းပြီးလို့ရှင်းဖတ်ဆက်မယ်။ဖတ်ဆက်တယ်ဆိုတော့ဒီနှစ်ခုနဲ့သူတွေပေါက်ဆက်လိုက်တယ်။ကျောင်းပါတယ်။အဲ့တော့ပြောင်းပြန်တက်ထလိုက်တယ်ဘွာ0ဖြစ်သွားတယ်။နော်။ဒီအပြင်မမန်လို့ကြည့်မယ်ဒီတမ်းမိုးလေးကိုလည်းအလိုလိုလေးပဲရှင်းကြမယ်နော်။ဒီအဲ့တော့ဒီချက်ကိုဒီတင်ချပို့ချမိလိုက်တယ်တင်ခံစားလေးရတော့ပြီးဆုံးသွားပါပြီနော်။လက္ခဏာမှမပန်းနဲ့တတိချပေးပါသူကအပေါင်းကအနှုတ်ကအနှုတ်နဲ့နှုတ်နဲ့နှစ်ခုကညောင်ရင်အပေါင်းဖြစ်သွားတယ်ဆိုတဲ့အကြောင်းရင်အနှုတ်ကိုကြည့်လို့ရှိရင်ခွင့်ခတ်ရမယ်ဆိုတဲ့အကြောင်းလေးသတိထားမယ်နော်အဲ့တော့အဲ့အနှုတ်ကနိုင်ငံလို့ရှိရင်တံမိုးလုံးကပြန်သွားပါတယ်အချိန်မှာတံမိုးပြန်သွားတယ်ဆိုလားဒါလည်းသတိပြုရမယ်အားလုံးဒီသင်ငန်းစာမှာတစ်ချက်သင်ခဲ့တဲ့သတိပြုရမယ်အရာဆိုသတိပြုကြရအောင်သတိပြုကြမလို့ဆိုတော့မပြုကြရအောင်အဲ့လိုမျိုးနည်းနည်းလုပ်ကြမယ်နော်အဲ့အားလုံးပဲဒီသင်ငန်းလေးတွေသတ်ကြည့်ပြီးတော့ဒီထင်လာတဲ့ဟာနဲ့ဟုတ်လားမဟုတ်လားပြန်ပြီးတော့သူမိသားနဲ့ချိန်ကိုက်ကြည့်ကြရအောင်နော်အားလုံးပဲ我记下呀啊。